စတြေးလျနိုင်ငံသူအင်ကာစာချန်ဟာ1954ခုနှစ်ဒီပေါ်စော်ပွားကြောက်ကြဆန်နဲ့အမေရိကန်နိုင်ငံမှာပညာသင်ကြားနေတဲ့အချိန်ဖူးစာဆောင်ခဲ့ကြတာဖြစ်ပြီးတော့ရှမ်းပြည်ဒီပေါ်မြို့ကိုပြန်လည်ရောက်ရှိလာတဲ့အခါမှာစော်ပွားကြောက်ကြဆန်ကအင်ကာကိုကျောက်စုဂျန်တီအမည်နဲ့မဟာဒေဝီတင်မြောက်ခဲ့တာဖြစ်ပါတယ်ဒီပေါ်စော်ပွားကြောက်ကြဆန်နဲ့အတွဲညီညီပြည်သူလူထုအကျိုးကိုဆောင်ရွက်ခဲ့တဲ့အသက်62နှစ်အရွယ်ရှိတဲ့မဟာဒေဝီကျောက်စုဂျန်တီဟာမနေ့ကဖေဖော်ဝါရီလ6ရက်နေ့မနက်ပိုင်းမှာလူကြီးယောဂာနဲ့အမေရိကန်နိုင်ငံမှာရှိတဲ့နေအိမ်မှာနှက်ရဆန်ကွယ်လွန်ကြွားခဲ့ပါတယ်။မဟာဒေဝီနဲ့နီးစပ်တူတဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်ဟုတ်ပါတယ်မဟာဒေဝီနဲ့ရဆန်သွားတာသူအမေရိကမှာရှိတဲ့နေအိမ်မှာပါသူကွယ်လွန်ချိန်မှာကအသက်62နှစ်ရှိပါပြီမြန်မာနိုင်ငံစစ်အာဏာရှင်တွေရဲ့ရက်စက်ကြမ်းကြုတ်တဲ့ပုံကိုကဘာကတီအောင်သူတို့ရဲ့ဖြစ်ရပ်မှန်တွေနဲ့ပြန်လည်ရေးသားထားခဲ့တဲ့ Dreamlike Over Burma စာအုပ်မူရင်းအင်္ဂလိပ်ဘာသာစာအုပ်ဟာကဘာကျော်အောင်မြင်ခဲ့တဲ့အပြင်ပါရာပြန်လိုက်တဲ့စာအုပ်တွေကလည်းအင်မတန်အောင်မြင်ပြီးတော့မဟာဒေဝီစုစန္တီဖြစ်ခဲ့တဲ့အင်္ကာကထင်ရှားကြော့ကြတဲ့စာရေးဆရာမတစ်ယောက်ဖြစ်လာခဲ့ပါတယ်။1962ကအာနာသိန်းစစ်ကောင်ဆောင်ပိုချုပ်ကြီးနေဝင်းကစောက်ကြဆံကိုဖမ်းဆီးတွားခဲ့ပြီးတဲ့နောက်ပိုင်းနိုင်ငံခြားသူဖြစ်ခဲ့တဲ့မဟာဒေဝီကလည်းတမီးတော်တွေကိုခေါ်ပြီးတော့မြန်မာနိုင်ငံကနေထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်။မဟာဒေဝီဟာနိုင်ငံခြားကိုပြန်ရောက်သွားခဲ့ပေမဲ့ရှမ်းပြည်နယ်အပေါ်မှာထားရှိတဲ့မြတ်တာတွေဟာရှင်တန်နေဆဲဖြစ်တာကြောင့်ရှမ်းပြည်ဖွံ့ဖြိုးတိုးတက်ဖို့နဲ့လူငယ်တွေရဲ့ပညာရေးပိုင်းကိုအဓိကထားပြီးဆက်လက်လှုပ်ဆောင်ပေးခဲ့သူတဦးဖြစ်တဲ့အကြောင်းကျောက်စုဂျန်တီဆုရှင်နန်းဝမ်ကင်ကအခုလိုပြောပြထားပါတယ်။ကျောင်းမဲကသူကနိုင်ငံခြားသူဖြစ်ပေမဲ့လည်းဟိုအတူကရှမ်းပြည်နယ်ပေါ်မှာသူမြတ်တာတရားရှိတယ်မနော်ပြောရမယ်ဆိုတော့ဒီလိုမျိုးရှမ်းပြည်နယ်ရဲ့ဖွံ့ဖြိုးတိုးတက်မှုရေလူငယ်ပြည်ပညာရေးပေါ်တော့အဲ့ဒါကိုအဓိကထားပြီးလှုပ်ဆောင်တာပေါ့နော်အခက်ခဲနဲ့ပေါ့နော်နိုင်ငံခြားမှာရောက်သွားပေမဲ့သူကတခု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 ကိုရပ်တည်နိုင်တဲ့အခြေအနေမှာသူကဒီဟာတွေပြန်ကူပြန်လှုပ်ဆောင်ပေးတာရှိတယ်ပေါ့နော်အဲ့ဒါအများကြီးရှိတယ်ပေါ့နော်သူရဲ့ဒီရှမ်းပြည်နယ်ပေါ်မှာထားတဲ့မြတ်တာတွေစေတနာတွေပေါ့နော်အဲ့ဒီပေါ်မှာလည်းအရင်လေးစားတယ်မဟာဒေဝီကနိုင်ငံခြားကိုပြန်ရောက်သွားခဲ့ပေမဲ့ရှမ်းပြည်လူထုအပေါ်ထားရှိတဲ့မေတ္တာစေတနာတွေဟာကုန်ခန်းသွားခြင်းမရှိတဲ့အပြင်မြန်မာထိုင်းနယ်ဆက်တလျှောက်မှာရှိတဲ့မိဘမဲ့ကလေးတွေကိုကူညီထောက်ပံ့မှုတွေနယ်ဆက်ကလေးတွေရဲ့ပညာရေးကိုထောက်ပံ့ပေးမှုတွေဆက်လက်ရှိနေဆဲဖြစ်ပါတယ်။မဟာဒေဝီဟာ2008ခုနှစ်ကနေစပြီးကိုကျိုးစွင်အနစ်နာခံပြီးအများအကျိုးတဲ့ဘိုးသူရှမ်းလူငယ်ကောင်းဆောင်စုကျောက်စုဂျန်တီ Leadership Award ကျောက်စုဂျန်တီကောင်းဆောင်စုအတွက်တနစ်တဦးရွေးချယ်ပြီးဆုပေးခဲ့ပါတယ်။ဆုရှင်တွေကတော့ဆုလက်မှတ်နဲ့အတူ American Dollar 4000လက်ခံရရှိခဲ့ပါတယ်။မဟာဒေဝီဟာနိုင်ငံခြားကိုထွက်ပြေးသိမ်းရှောင်သွားခဲ့ပြီးတဲ့နောက်ခင်ပွန်းဖြစ်သူရှမ်းစော်ပွားကျောက်ကြဆောင်နဲ့ပေါင်းဖက်ခဲ့ရတဲ့ဆက်လန်းမြန်မာနိုင်ငံ1948ခုနှစ်လွတ်လပ်ရေးရပြီးစကာလနဲ့1962စစ်တပ်အာဏာသိမ်းတဲ့ကာလအနည်းငယ်ရှမ်းပြည်ရဲ့အခြေအနေတွေအပြင်မြန်မာတနိုင်ငံလုံးရဲ့အခြေအနေတွေကိုမဟာဒေဝီကအင်္ဂလိပ်ဘာသာနဲ့ Dreamlike Over Burma My Life as a Shan Princess အုပ်ကိုရေးသားခဲ့ပါတယ်။ခင်ပွန်းဖြစ်သူကြောက်ကြဆောင်ဖန်းစည်းခရပြီးတဲ့နောက်ပေနီယာမှာပေလိုပုံစံမျိုးနဲ့နှဲ့ရဆန်တွားခဲ့လေဆိုတာကိုမဟာဒေဝီတယောက်ကွယ်လွန်အနေအဆရောက်တဲ့အထိမတိခဲ့ရပါဘူး။ကျောက်စုဂျန်တီကွယ်လွန်သွားတဲ့အချိန်မှာတော့တမီးတော်ဖြစ်တဲ့မာရီယာနဲ့ဂိတ်နရီလို့ကြံရှိနေတဲ့အကြောင်းသိရပါတယ်ရှင်။